ကျင်းပင်းနဲ့မြစ်ကြီးနာမြစ်စုံနေရာတွိုင်းမှာဆက်ရန်တရားကြီးတွေနဲ့ရွှေတူးဖော်နေတာတွေကိုရက်တန့်ပေးဖို့ဒေသခံတွေကတောင်းဆိုလိုက်ပါတယ်။အော်တိုဘားလဆက်လက်ရနေရတန်ဖဲမြစ်စုံကဒေသခံတွေကမေခမလီခမြစ်ပေါင်းစုံနဲ့နေရာနဲ့အနီးနားမှာစီးပွားရေးလုပ်ငန်းရှင်နှစ်ဦးတုံးဦးပေါင်းပြီးလောက်တမ ဒီလိုဒူးဖော်နေတဲ့အတွက်မြစ်စုံပျက်စီးသွားမှာဖြစ်ပြီးအေယာဝတီမြစ်ကြီးထိခိုက်ပျက်စီးသွားမှာကိုလည်းစိုးရိမ်နဲ့အပြင်အနီးနားမှာရှိတဲ့လိမ်မော်ချမ်းတခြားစိုက်ပျိုးရေးလုပ်ငန်းတွေထိခိုက်ပျက်စီးမှာကိုစိုးရိမ်နဲ့အတွက်အခုလိုတောင်းဆိုရတာလို့မြစ်စုံဒေသခံအမျိုးသမီးတယောက်ကပြောပါတယ်။ စတက်ကအာနာသိမ်းပြီးတဲ့နောက်မြစ်စုံနေရာအပါအဝင်အေယာဝတီမြစ်အထက်ဖက်မှာရွှေတူးဖော်ရေးလုပ်ငန်းတွေပြန်လည်လုပ်ကင်လာခဲ့တယ်လို့ဆိုပါတယ်။ဒေသခံတွေကတွားပြီးကန့်ကွက်တဲ့အခါမှာတော့လုပ်ငန်းရှင်တွေဘက်ကတို့အနေနဲ့ခွင့်ပြုချက်ရလို့လာတူးရတာဖြစ်ကြောင်းပြန်ပြောတယ်လို့လည်းဆိုပါတယ်။ဒါကြောင့်အခုလိုခွင့်ပြုလိုက်တဲ့ဒူတွေအနေနဲ့နောက်ဆက်တွဲဖြစ်လာမယ့်ပြဿနာအားလုံးကိုတာဝ
ကျွန်တော်တို့ရဲ့ကန့်ကွက်ခဲ့တဲ့အတွက်လုပ်ငန်းရှင်တွေရက်တွားခဲ့ရတဲ့ဖြစ်စဉ်တွေရှိခဲ့ပေမဲ့အခုလိုနိုင်ငံရေးအခြေအနေရှုပ်ထွေးနေတဲ့ကာလမှာဗေဒုကိုတိုင်ရမန်းအကြောင်းအကျမ်းရမန်းတော့မတည်ဘူးလို့ပြောကြပါဗျာ မြစ်စုံမှာဆောက်လုပ်ဖို့စူးစမ်းနေတဲ့မြစ်စုံရေကာတာစီမံကိန်းကိုလည်းဒီရခန့်တွေကတဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှာအေယာဝတီမြစ်ကြီးပျက်စီးမှာစားတဲ့အမျိုးမျိုးသောအခြေအနေတွေအတွက်ကန့်ကွက်ခဲ့ကြသလိုအခုလိုဆက်ရန်တရားကြီးတွေတုံးပြီးရွှေတူးဖော်တဲ့လုပ်ငန်းမှန်တမ်းများကိုလည်းဆက်လက်ကန့်ကွက်တွားမှာဖြစ်တယ်လို့ဆိုကြပါဗျာ။